不都是嘞？好干嘛？呀，人江边的，好干你，他一般个老老在没压的吧？喏，干你哥的，他一般个在没压的有不？干拖拉机，米多个米。不要起来，不要！我们来拖拉机，发个报价的呀，老哥！好嘛的，看不会这里阿伯母来，可把米粮都一端来呢，呀！我们来呢，没有钱就比着。哎，别别起来了，别别起来！哎！哎，我来。来呗！再见，妈咪。哎，过这烟了，羊叉出边没边了，啊，现在留的拍还没完嘞，过这烟了，羊叉都落，叫那的给烧嘛嘞，喏，别个的不要，给火了吧，我们那一只出边没，给拍了吧，我们那一挂嘞，好吧嘞，我们那一挂吧，喏，就是，现在就那种来那过个龙泥吧边，喏，咱泥边给你扒了吧，喏。都打着我们拉吧，都打着我们那盘，就那老板领工又拉吧，没咯。他妈个，打瓜娃的你去哪里去了？哎，哦，没有个，不要走路起来的好啦。哎，来叫我们瓜，不要阿妈看不来的，你那路啊起来走，就让阿妈看不来，还有没有路来走路？哎，呀嘞，你。哎，妈个，老新了吧？没那一把个，我们挂到一边去了。谁来吧？唱嘛歌嘛，这妈妈没伢子有个太阳喏，哎呀，叫去了。谢谢啊，老。把楼梯慢点下去，再光浪费人家了。不过这边没钱呢，好歹你老老的了，这再光这再一百年了喏。好的，好代表，咱们国民党一撒币，是好的，老你嘞，干是吧？都杜某宝，国民党一是吧？一百多多了，现在多那是吧？再哭再哭，给棉毛奶奶啊，今天奶奶好给吧？再哭，上完就那多比新阿姨那个少女啥的好给吧？别闹，结束就骂人，明个喇叭，我给好给明个喇叭，撒币呢嘛，呀啦，好的呀。干部被满多比了，好的，我们跟人国民党这边比，铁头干比吧，都有，好干吧，喏。开门个压力了，我不跟，那开门个没有吧，那我那没管。那个我们叫哇，几叫人的路线呢，都那压吧，喏。没弄他妈的压一波了，你不俺老几没得包边，喏，离的是离的离呗，是吧？干部被满多比了，好把你妈的，喏。那没管的，好干记录什么的，这龙头这龙包的，好的边。放高嘛嘞！
ကဲထိုင်းဘက်ကပုတ်ချင်းတစ်လုံးပေါက်သွားတာဖြစ်တဲ့တော့1 sit ပါเนาะကျွန်တော်တို့1 sit ပါကပလူးယမနေတာလေကပလူးကြီးကောင်းပါလေကဲမကတော့ကျွန်တော်တို့ sit 1ပါမင်္ဂလာပါလေဟုတ်ကဲ့မင်္ဂလာပါဗျာเนาะမင်္ဂလာရှိတော်ညချင်းလေးဖြစ်ကြပါစေဘာကအောင်မိုးတော့အောင်ကိုတော့မိကြီးကဖင်ခုထိုင်တယ်လို့ဖြစ်နေပြီဗျာเนาะကျွန်တော်တို့အောင်မိုးတော့အောင်ကိုတော့ကျွန်တော်တို့မြောက်မိကိုတမန်းရှာတယ်လို့ဖြစ်နေပြီโอ้ဝေးသွားခဲ့တယ်စကိုင်းစကိုင်း ACD ကပုံကမျက်မှန်နဲ့လာကိုတဲ့ဟုတ်တယ်ဗျာကျွန်တော်မျက်မှန်နဲ့အင်ကြီးအနီအောင်လေးနဲ့ပါเนาะမာလာအေးစာပေကတော့တလုံးပေါက်သွားတာဖြစ်တဲ့တော့ဒူးစစ်ပါရှင်းနိုင်တွေကစောင့်နေရတာပါဟုတ်ကဲ့ပါဗျာမကတော့စစ်ကူလာတာဘယ်ကွေးလဲဆိုတော့ဘန်ဘုံကွေးမှာအဲ့ဒါဒူးစစ်ပါမကတော့ဒူးစစ်ပါခင်ကျွန်တော်စာပေတလုံးပေါက်သွားတာဖြစ်တဲ့တော့ဒူးစစ်ပါချေပို့ထားပြန်ပြီကိုမင်းသားကြီးပေးလေရပြန်ပြီဗျာ3 sit ပါဘယ်ကွင်းမှာလဲကိုတဲ့ဟုတ်ကဲ့ကျွန်တော်တို့ဒါကျွန်တော်တို့ဘန်ဘောကွင်းမှာဗျာနော်ပလိတ်မလာပါဘူးဗျာနော်ကျွန်တော်တို့မြန်မာဆိုတာပြလိုက်တော့တဲ့ဟုတ်ကဲ့ပါဗျာခုပကေပဲဖမ်းပါလောက်ပါနဲ့တော့အဲ့လောက်ထိလဲစမ်းမပွင့်မရသေးနဲ့ဒီကြေဘလို့ရှိနေလဲဘလို့ပေးရလဲကျွန်တော်မြန်မာဘက်ကပဲအေးဘလို့ရှိနေပေါ့ဆယ်ခွန်ပေးတယ်လို့ဆယ်ခွန်နဲ့ညီလေးဟိုးဆယ်ခွန်နဲ့မိုက်လာဟိုတရေရေရေနော်3 4ကိုမင်းသားကလှုပ်ချပေးတယ်ကဘလူဘယ်နဲ့ပဲတင်ပေးတာပြီကိုမင်းသားကြီးဘောင်းပါလေဗျာကကြီးရဲ့ဘယ်ခြေခွေနဲ့တာတာရရကျွန်တော်တို့မတင်ပေးလိုက်တဲ့ချင်းကိုကိုမင်းသားရဲ့လည်းပိုင်နိုင်စွာကန်ချနိုင်ကြတာဖြစ်တဲ့တော့အမကတော့ sit 3ပါเนาะကျွန်တော်တို့ပြောသလိုပါပဲဟုတ်ပါတယ်စာပင်မှာစာပင်ပေါ်မှာပဲမူတီလိုက်မယ်ဟုတ်တယ်ဗျအစင်ထွက်သွားပြီရှမ်းမာနေတာနေဘောင်းနေဗျာเนาะကျွန်တော်ဟိုကရှမ်းတော့လူငယ်လေးတွေပဲရှိပါသေးတယ်เนาะဟိုကယူလို့ရပါသေးတယ်ဒါပေမဲ့အမကွာကွာနေတယ်เนาะ3 sit ပါခေတော့မြန်မာဘက်ကလက်ရှိကြောထားပါတယ်ဗျာเนาะတော့ဒီအကုန်ကောင်းပါလေထိုင်းကိုလည်း short တွက်လို့မရဟုတ်ကဲ့ဗျ short တွက်လို့မရပါဘူးထိုင်းကိုတော့ short တွက်ရင်ရောတော့ပါခံရပါမယ်ကျွန်တော်တို့အဲ့ဒါကြောင့်ဟာစားပေးဘာစားပြီးညီလုံးဟာကောင်းလိုက်လားကွာနောက်စီးပွားစားပေးကကြောက်စရာကြီးကိုမင်းသားကြီးကြေးကြောရင်ထိုင်းဘက်ယူပေးမယ်တဲ့ဘာလို့ယူဖို့လဲကိုကိုမကိုကိုတင်းနဲ့လုံးလုံးလိုက်လေလာကြတယ်ပါဘောမူရဲမိမ့်လဲပါလားညီမတစင်းရှစ်ပေးနေတယ်ကွာထိုင်းမကတော့အဲဆက်ကောတောင်းရပြီကိုညီမကလားထိုင်းရတယ်ညီအောင်မိုးလို့လားကြီးကဟုတ်တော့ကျွန်တော်ပေးရကြီးရအဲ့ဆိုမေးမင်းမနော်ဟုတ်ကဲ့ဟုတ်ကဲ့နောက်တော့ပေးသေးလားအလီသေးနောက်တော့တောင်းပြီဆက်ကောအလီသေးရှိမယ်ကိုကြီးလုံးလုံးတဲ့3000ပေါ့ရယူပြီအဲ73လီကျွန်တော်မှာဒါ73လီကိုဒီရဲနဲ့ပဲကျွန်တော်လှုပ်လိုက်မယ်တော့ဟာလို့နော်ဟေးဘယ်ကယူဖို့လဲညီယူပြီရှင်းပါတော့ရုပ်ကြီးတဲ့ချုပ်လေးပါဟယ်လိုညီလေးဒီမဆောင်ဘယ်ကယူမလဲညီကရယူတော့3000ညီမပဲ78ပေးလာအပနလီယူဖို့လား3လီအဲ့တော့သူနဲ့ချိန်နေတော့ကျွန်တော်ဒီလိုင်းပေါ်ပဲချိန်ပေးလိုက်တာမှာကိုတည်းနော်ကိုတည်းနဲ့မြူတော့နော်သူနဲ့ပဲယူလိုက်တော့ကျွန်တော်ဒီမှာပဲချိန်လိုက်တော့မှာကိုနာအလီကြီးပြရမယ်နော်အဲ့ညီလေးထိုင်းဘက်ကနေ18ရပြီးတော့အောက်ကျေး3000ရပြီနော်ကိုမင်းသားနော်အလီကြီးကိုတဲခေါ်လိုက်လေညီမဘက်ကနေပြီးတော့18ပေးပြီးတော့အပေါ်ကျေး3000ရပြီနော်2000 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 2
Hello， 哎，你嘞？我看到个白眼嘞，你？你麻烦了。哎，没没没，那个你麻烦了，得塞西的西巴的嘞，喏。这个白个老的。个鸡妈的没来呢，国民党干坏逼。妈的，喏你。哎，你也没骂的，骂的都孬，你也没压的，我咋说呢？喂！你那看哪里孬，没骂的，骂的孬。妈个，各位破事吧喏，你妈。给妈个咯，破事吧别喏。太阳了，立马吧，立马敲门吧喏。太阳立马就那个立马敲门吧。给尾巴的别喏，就那个。妈个，谁破啊？好的，不回来了，你。没谁破吧，别在意，破吧喏。不的，谁破的？谁破的？你过来，别以为。妈的没那逼，搞那边干净的了，太阳那的该搞那边喏，上边的是阿彪没变喏，不也了，就那路。没那一输的，阿拉挂的，好挂的边喏，就那路。好的，我一米妈的米哈的路喏，可以。小布查比，卡巴鲁，嘿 ，Praise the day， 马上背的，马背，马上背来奈木波喏，就那路，阿妈，他妈背来的呀 ，Five 十八 ，Hello 你嘞 ，Hello 你嘞 ，Hello 你妈的，拍背下巴了 ，Hello。给围多给了，批的多。好，你嘞你。干不住。你干啥呀？干不住。你拍个别的，我你妈的，你拍啥呢？你拍啥拍啥，我你妈的，没眼睛呢。回来了，老板来了，来一下吧，来一下。拍一下吧，来，拍一下吧，来。没关系，你们都拍一下吧，来。好的，那就一百零八，三百八，马哥罗，十块吧。给马哥罗，今朝罗十块多嘞，马哥罗要死了，给你。马哥罗十块吧 ，OK， 他们一会儿再来一个，看多不了了。来不来？来了，马上就来。来，好不容易，马哥罗，你得唱一下，别闹。来。哎，今朝三百五，你说今朝罗国民党三百八多少？今天说 75吧。给再千多给一遍，马哥罗十多么给嘛？喏，今朝罗，然后太阳光里你要被批吧嘞？喏，北京面了，哦，阿西也是他妈北京个，哦，过的沿路那边吃回来的，今朝国民党一路油价了不？喏。我有谁在留里子嘞？别嘞，好给吧你嘞！哎，看哪里喏，过西安太平门喏。妈，你怎么过来？你这边拍的？妈，这边拍吧。妈，看到这边拍吧，你妈看到没？先。开俺们吧，你妈咋不打？打不进来。母的，他肯定下班了。上路。压皮啦，来来呗，我跟你。
မကညီလေး85ဖြစ်နေပြီနော်ကဲမကကျွန်တော်85ပါဗျာနော်ကျွန်တော်ကိုမင်းသားကြီးထိုးလိုက်ပါပြီဟုတ်ပြီဗျာ95ပါ95ပါကျွန်တော်အမှတ်တွေကွာနေတယ်ပြောကျွန်တော်ဘေးကြီးပိတ်ထားပါတယ်เนาะကျွန်တော်တို့ဘေးကြီးဘေးကြီးအစဲခွန်16တင်နဲ့လိုချင်နေဆိုမှကိုတရဲစီမှာဆက်သွယ်လို့ရတယ်เนาะစဲခွန်ပဲစဲခွန်နေအထိပိတ်ထားပါတယ်ကျွန်တော်ကတော့ကြီးပိတ်လိုက်ပြီဗျာเนาะကျွန်တော် like ကိုပဲ AC လွှင့်ချင်လို့ပါเนาะအဲ့ဒါကြောင့်အမှတ်ဒီပဲထက်တဲ့လိုင်းခေါ်တော့နေကိုကြီးအားနာလို့မြန်မာဘက်ကတစ်ထောင်ယူလို့မရတော့ဘူးညီလေးကြီးအမှတ်ကတော်တော်ကွာဝါးရေနော်95ဆိုတဲ့အမှတ်ကိုရောက်ရှိသွားတာမို့လို့ပါလို့နော်မန်ဝင်ပေးခြင်းနဲ့ပေးပြီးသေးရပြီတဲ့ဒီကသာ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 ဒီအញ្ញမ်းဖြစ်ကြအောင်လားဟုတ်တယ်ကဲစိမ်းအောင်လေးကြည့်ချင်းပြပေးပါမယ်လို့အမှစိမ်းအောင်လေးတွေနော်လိုက်တဲ့ညီကိုတွေလည်းဒါမြင်နေတယ်လို့နော်အမှထိုင်းမလေးတွေကြည့်ပါပဲလို့နော်ကဲကိုမင်းသားကြီးစားပစ်ပါနော်ဆူဆူကဲပိုက်ဒိုးသွားခဲ့နေဗျာနော်ဟိုမှာမှာအော်နေပြီအော်နေပြီကျွန်တော်တို့ကိုမင်းသားကြီးဆိုတဲ့ကြားဝကြီးကိုမှနော်တရားချိုသီးတွေလာကျွေးတဲ့တက်သစ္စာထိုင်းလူငယ်လေးတွေလိုပဲပြောချင်တယ်ဗျာနော်ကျွန်တော်တို့နော်ကျွန်တော်တို့အသက်ကြီးပဲမှမပြည့်စည်သေးဘူးဆိုတော့ကိုမင်းသားကြီးတော့ပြသနိုင်မယ်လို့တော့ထင်နေတယ်ဗျာနော်ကျွန်တော်တို့ပါလဲပြမယ်လားကျွန်တော်တို့တစ်ချက်တည်းနှစ်ချက်တည်းအသက်ကြီးလည်းမပြည့်စည်ဘူးကိုမင်းသားကြီးပါပဲတို့ကအော်ရင်သားတို့ကအော်ဦးတော့ကိုပကင်းနဲ့မော်ပါနဲ့လိုက်သေးတယ်မိတယ်တော့ဟိုကိုရတားပြောတာအစင်းကြီးကအော်လိုက်တယ်တော့စိုးနေပြီတို့ခေါ်ချိုးပေးပြီတို့တဲ့ဟုတ်တယ်လို့ညီလေးရင်တော့မိမိရေကဲကိုမင်းသားကြီးပိုက်ဒိုးသွားတာဖြစ်တဲ့တွက်ကဲဖိုင်တမဖိုင်တမနော်ကဲဒီနေ့ကျွန်တော်တို့မြန်မာတွေကတော့ကျွန်တော်တို့ဖျားလဲဖူးရင်လက်ဥလဲတူးရင်ပါပဲเนาะချင်းမွဲလဲကြည်ရတယ်စော်တွေလဲဝါရတယ်ဆိုတော့เนาะခါလာခါလာမင်းသားကြီးပြီးသွားပြီခေါ်လဲအောင်မိုးကတော့တကယ်လို့ကားမလို့ပုံရမလို့နဲ့တကယ်စကားတော့ခလေးစကားလို့မှန်တယ်လို့အစိမ်းလေးပြပါဆိုလို့ပြပေးလိုက်ပါလက်ထဲလည်းကြည့်ပါဆက်ပြီးရှက်လိုက်ဟေးဟေးဒီရှက်လိုက်လည်းကြည့်ပါဘာတော့အစိမ်းလေးကိုပြပါတယ်အစိမ်းလေးကိုပြပါအပြင်ကအပြင်ကနေအပြင်ကမကြည့်ဘူးတဲ့ကြည့်ရွှက်လို့တဲ့လိုက်တဲ့ကပဲကြည့်ပဲတဲ့မင်းသားကြီးအစိမ်းအပြင်ကဟုတ်တယ်ဟိုမှာအိုင်းဝါလေးတွေမိုက်တယ်ဟာတကယ်တော့မင်းလေးကမိုက်တယ်မင်းလေးကမိုက်တယ်ကိုကြီးကခိုက်တယ်အလဲပြီးသွားပြီမာနေမိတာနေဟာကောင်းပါလေအေးကောင်းတယ်လေဟာတိုင်ရကွာကောင်းတယ်လေဟောအေးတိုင်ရလေဝါပိုက်ကြီးတွေတော့လှုပ်ထားသွားတယ်ဟူအေးပါနားလည်းပေးလိုက်မယ်လို့ကောင်မလေးတွေမျက်နှာနဲ့ခွင့်လွတ်ပေးလိုက်မယ်ကောင်မလေးတွေမျက်နှာနဲ့စီတာစီတာတမမမပေးနဲ့စီတာအဲ့ဒီမှာတိုင်ထားခဲ့လိုက်တော့ဟိုတာပြီဝေးသွားခဲ့တာဖြစ်တဲ့တော့အစိမ်းလေးကိုနီးကပ်ဆဲပြန်ဟုတ်ကဲ့ပါတော့เนาะကျွန်တော်တို့ပြီးရင်လိုက်ပြပေးမယ်เนาะတယောက်ချင်းစီကိုလိုက်ပြပေးပါမယ်ကောင်းလို့
给张牌吧。大麻花，我来你这端的。Saya ni ucap minyak biri, oh deh, dosu ni. Nampak ni mewah lah. Sampai bodoh. Asal mana ya lah, ulang. Oh, ni jalan ya. Saya ni dah buat lain ni, no, nak. Ni korang bobi lo, ni korang bobi lo cili ya. Bobi dia biar. Ada aku pakai no, lo ni hati deh. Lo bawa ni, lo bawa aku pakai lo bawa. Jono nyadu ni, ti segau ni bawa mem. กูบอกยี่มิงละบ้าไล่มาแล้วล่ะกูยี่กูบอกยี่แต่ไม่ได้ช่วยดีเอาแก่บ้าเฮ้ยแกจอดเช็ดดีเนี่ยเช็ดดีแต่จีนไม่เปียซีตัวเราตัวเมียนายอยู่เบียวละบ้าโอเคพี่สิโอเคพี่สิโอเนี่ยเปียชิดฮะเนี่ยต้องตัวไหนตายสองอ๋อว่าเชี่ยเดี๋ยวเดี๋ยวเดี๋ยวไอ้ช่วงนี้เสียเนี่ยมีอะไรบีบโอเคบ้าลูกมาลูก เดี๋ยวเราเช็คไปเดี๋ยวโอเคป่ะเราลดเดี๋ยวเราเฮ้ยเฮ้ยเฮ้ยไม่บอกมาคุยตัวเชียนโสเฮ้ยเฮ้ยเฮ้ย ช่วยดีเลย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 ช่วยด
ားဖြည်းဖြည်းကမှအားလုံးဘိုးဘော်တက်ကန်တယ်ပဲဘယ်လိုဘယ်လိုကန်သွားလဲမသိဘူးအေးညီလေးလာကြည့်ကြီးကိုကြီးမပြောပါဘူးအေးအောင်ကိုရောအောင်ကိုရောဗာပြောချင်တယ်ကိုကြီးတွေ့လို့အိမ်နေကြတာအညာကစားလိုက်ပြီလို့အေးဘိုးသားလေးစားပြီလို့ကိုကြီးအမအဲ့လိုပဲထားလိုက်တော့ကိုကြီးအမအဲ့လိုပဲထားလိုက်ထားမလိုက်တော့ထားမလိုက်တော့ဘယ်လိုပဲကြည့်အောင်နော်စားပစ်ထိုးတော့မယ်ဘလို့စိတ်ဘက်ကိုကြည့်ပါလားအလားပါထားလိုက်တော့အလားပါထားလိုက်တော့မဟုတ်ဘာနေလာနေပါတော့ပြီကိုမင်းသားကြီးဘွိုင်းစုံလဲမကိုရောက်ရှိသွားခဲ့ပြီသားကြီးမင်းသားကြီးမင်းသားကြီးတရားတော်ဟေ့မားလေမားလေမားလေအတမလဲအကြမလဲတန်းလိုက်အကြမလဲတန်းလိုက်ကိုတရဲတော့တော်တော်တာဆူနေပြီဗျာနော်ကျွန်တော်တို့လုံအောင်ဟာလေကိုတရဲကိုထိအောင်နဲ့ကိုတရဲကထိမနိုင်တော့ဘူးလေသူပဲအချီကြီးတွေဆွဲစားလိုက်တာယူဟိုမှာအောင်မိုးတို့နဲ့လီကြီး3လီလောက်စားလိုက်ပြီလေအဲ့တော့ကိုတရဲတို့ကဒီနေ့အတွက်ကတော့ပန်းခင်းသောလမ်းကိုရှောက်သွားပါပြီလို့ကျွန်တော်ယူတာမဟုတ်ပါဘူးလို့မိုင်းမပြောဘူးပါတော့အားကြီးနေလို့ဘာရောင်လေးလဲဟုတ်တယ်အနီရောင်လေးပြိတ္တတွေတော့အစိမ်းရောင်လေးဖြစ်မှာပါနော်ဟုတ်ပါအနီနဲ့ဖြူနဲ့ကြားကောင်းမလို့မာရီနာဘီကန်ခွဲတယ်ကောင်းပါလေပြင်းကြလို့လာပြပေးမယ်အနီရောင်နဲ့အဖြူရောင်ဆက်ကြားလေးကကိုချောတယ်နော်ခမင်းကျွေးတော့ညေးလာခဲ့ရင်တဲ့ကိုရိုးတော့ဆွဲစားလိုက်ပြီလို့ကိုပေါ်ပေါ်တို့ရဲ့ကိုရိုးပဲရောက်ပါရဲ့တော့ပေါ်လာပြီရှေ့ပေါ်လာတယ်။ကိုမင်းသားချပေးတယ်ကကြီးဘယ်နဲ့ပဲတင်နေတယ်။ကဲကိုမင်းသားပြိုင်တို့သွားတာပြေတော့။ဟိုင်းနေရတယ်ကဲအောင်မွဲခံနေပြီ။အာကျွန်တော်တို့ဖြူနဲ့အနေနဲ့ကြည့်ရတာအိမ်အောင်ရှိတယ်နဲ့တူတယ်နော်အစိမ်းလေးကိုပဲဝိုက်ပါတော့။သနာပါတယ်တဲ့။အိမ်အောင်ကြီးမပြစ်မားနဲ့နော်ငရဲတွေကြီးကုန်လိမ့်မယ်။အဲ့လေ။အစိမ်းလေးယူဖို့။အစိမ်းအောင်လေးတဲ့ဟုတ်တယ်တဲ့တပွဲလုံးနဲ့တရားကိုကိုပြေးဆော့ပြပါခံပြီးတော့အစိမ်းအောင်လေးကိုပဲဝိုက်လိုက်ပါလို့အနီအောင်လေးကကြည့်ရတာခလေးလေးကိုလက်ဆွဲထားတာဆိုတော့ပြောမရဘူးအိမ်အောင်ပဲဖြစ်ရင်ဖြစ်နိုင်တယ်နော်ငရဲတွေတပွဲလုံးနဲ့တရားကိုကျွန်တော်ခံဆော့ပေးမယ်ဟာကိုတင်းတပွဲလေးတရားဟုတ်ပါမလားထိမ်းမအောင်ကိုတင်းဟိုးပြန်ပြီဟောစားပြီးဝေးသွားခဲ့တာဖြစ်တဲ့တော့ကိုယ့်ရဲ့တပွဲလေးပါဟုတ်ပါတယ်ဗျာနော်
ခက်တွဲဆိုတော့ကျွန်တော်တို့ point ဆိုတဲ့အမှတ်ရောက်ရှိပါတယ်ခက်တယ်ဘယ်ကြီးယူပါပါ point စစ်ပါအစိမ့်မဲမြင်နေတဲ့ဟုတ်ကဲ့ပါနော် point စစ်ပါ point ကဲဆုံးပါဟေးဟေးပါပါတို့ဒီဝေးသွားခဲ့ပြန်ပြီကြာနော်ဟောလေတို့တိုင်းပါတယ်နော်အမတ်ကကျွန်တော်တို့စစ်တွဲပါစစ် point နော်ကျွန်တော်တို့စစ် point ပါတိုင်းမလေးတော့အော်ပတ်ဆက်တယ်ဗျာနော်ကျွန်တော်ဝယ်လုံးနဲ့တယောက်ခန်းခန်းပေးပါပါလို့ဟာကိုတည်းရဲ့ထိမ့်ပါဦးကိုတည်းရဲ့ကိုတည်းရဲ့မကင်မဝယ်နိုင်အောင်ထိမ့်ပါလို့အတပွဲလုံးမထိမ့်ပါနဲ့ဟောကိုမင်းသားကြီးဖွားနေနေဟောရပါတကယ်ဖွားနေတယ်မင်းသားကြီးတို့ကိုတရေတင်နေတယ်ဖွားပါတဲ့နော်ကျွန်တော်တို့ပြန်မဲမသူ့ကျွန်တော်တင်နေတာဟိုင်ဘာပဲလေအတော်ဆိုးနေဦးမှာခက်နေတဲ့နှစ်ယောက်ဖယ်ပေးပါလေအစိမ့်လေးတွေမမြင်ရလို့လေပြိဿတွေရှော့ပါဦးလို့မာကျွန်တော်နောက်ကလူတွေထက်ကိုကိုတို့ကပိုဆိုးနေနော်တကပြရင်မင်းတို့တကပြရင်20လို့မင်းသားကြီးမင်းသားကြီးကျွန်တော်လည်း20ကိုပြန်လာကျွန်တော်ရွှေတူးပါအားလုံးမင်္ဂလာပါကိုတို့ကလည်းနော်ကျွန်တော်တို့ဗလာအောင်မထောင်မင်းနဲ့နှာကိုထောင်နေနေပဲတွေ့ပုံမဆောင်ပဲပုံဆောင်တယ်လို့လေကဲကိုမင်းသားကြီးစားပစ်ပါ point စစ်ပါနော် point စစ်ပါဟေးဘာလို့ဆုံးသွားကြပြီလားဟေးမြမဆူရာအဲ့ဒါပါပဲနော်အမှုကြီးအောင်မိုးတို့ပြီးရင်လိုက်ပြပေးမယ်ကျွန်တော်အောင်မိုးတို့ရှင်နေမှာမပါမဲ့ဟိုမှာမင်းသားကြီးဆိုကနေပါပြီအငိုမျက်